ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတ္တတွေအောင်လည်းမင်္ဂလာပါ Manchester United အသင်းကအခုလက်ရှိမှာဒါအခု Fulham နဲ့တောက်ချန်နေမှာကမ်းမယ်အဲ့ပွဲစဉ်နဲ့ပတ်သက်လို့အခုနီးပြ Eric Ten Hag ကတော့ဒါသူ့အသင်းနဲ့ပတ်သက်တဲ့တချို့ information အများစုပေါ့လေအဓိကတော့ Matthias Stilling နဲ့ဒါ Mazraoui တယောက်ကိုဒီပွဲထွက် available ဖြစ်တယ်ဒါဒီပွဲထွက်သုံးလို့ရတယ်လို့ဆိုထားတယ်တော့တောက်ကြနေည7နာရီမှာ Man United ရဲ့ Old Trafford အခွင့်မှာကမ်းမဲ့ပွဲမှာ United နီးပြက Mazraoui လည်းကစားဝင်ရမယ်ကစားလို့ရတယ်ဒီသုံးလို့ရနေပြီဒီလည်းလည်းသုံးလို့ရနေပြီဒါဒဏ်ရာပြဿနာ concern ရှိနေတဲ့ Harry Maguire လည်းပါမယ်ဒါပေမဲ့ Lucio မပါဘူး Tyler Marasia မပါဘူးလို့ confirm လုပ်ထားတယ်ဆိုတော့ Man United ကအခု Mazraoui ကိုခေါ်တာနဲ့ပတ်သက်လို့ Eric Ten Hag ကပါပြောလဲဆိုတော့ဒီစားမကိုခေါ်လိုက်တဲ့အဓိကအချက်ကသူတို့ဘာဖြစ်လဲဆိုတော့သူတို့ကဒီ Mazraoui ဟာသူတို့အတွက်အရေးပါနိုင်ဆိုဒီကစားမဟာဘယ်ရောညာရောကောင်းကောင်းကစားနိုင်တဲ့အထူးသဖြင့်သူ IS မှာရော Champions League မှာ Bayern Munich နဲ့ပါ Alfonso Davies ကိုကြော်ပြီးတော့နေရာရခဲ့တာတွေကိုကြည့်ပြီးတော့ Mazraoui ဟာ Lucio နေရာမှာအစားထိုးဖို့လည်းရည်ရွယ်ထားတယ်ဒါကိုကြည့်ချင်ပြီသူကဒါလို့ကိုသူညာမှာပဲထားမဲ့သဘောဆိုဒီကိုဒါလို့ကညာမှာထားပြီးတော့ Mazraoui ကိုဘယ်မှာထုတ်နိုင်လဲဒါပေမဲ့ question က Lisandro Martinez နဲ့ဒါဒီလေးကိုတွဲသုံးမလားချက်ချင်းမသုံးတော့လားသုံးတော့တေချာပေါက်သုံးမှာပေါ့လေအနာကတ်မှာဒါပေမဲ့ Martinez နဲ့ဒီလေးမဖြစ်ပင်နဲ့ Maguire နဲ့လည်းဖြစ်နိုင်လားဘာလို့ဆိုတော့ Harry Maguire ကပါဒါပြန်ကောင်းလာပြီလို့ပြောထားတယ်ဒါအခုလက်ရှိမှာ Mazraoui တွဲ under pressure ဖြစ်နိုင်တယ်ပေါ့လေသူကပြောတာဒါပေမဲ့အင်္ဂလိပ်ဘောလုံးလောကမှာသူ့အနေနဲ့ကောင်းကောင်း handle လုပ်နိုင်ပြီးတော့ versatile ဖြစ်ပြီးတော့နှစ်နေရာလုံးကစားနိုင်တာကသူ့အတွက်အဓိကပေါ့ဘာလို့ဆိုတော့ Lucio က September ထိနားတယ် Tyler Marasia ကဘယ်လောက်ထိနားမှမသိဘူးမာဇာရော်ဝီကအဲ့နှစ်ဖက်လုံးကစားနိုင်တယ်။ညာရောပဲရောပြီးခဲ့တဲ့ချန်ပီယံလိမှာတော့ဆိုဘဲတောက်ပေါ်မှာတော်တော်ကောင်းတာနော်။သူနဲ့ဒီသူရယ်မက်ဒရစ်ကစားမတွေကိုထိန်းတာရိုဒရီဂိုပေါ့လေအထူးသဖြင့်အဲ့ပဲချန်ကတော်တော်ကောင်းတယ်။ဆိုတော့အခုမန်ယူနိုက်တက်ကကျွန်တော်ပထမပွဲဖူဟန်နဲ့ပွဲမှာဒီကစားမပါနိုင်တယ်။ပါဖို့များတယ်။အဲ့ကစားမ question ကမကွာယာနဲ့ဒီလိဘသူမော်လေးဒီလိကတော့မန်ယူနိုက်တက်ကိုဘယ်လောက်ထိသူသဘောကျဆိုအဝင်ပဒါဆာတို့ပေါ့စကိုတို့ဒေးဗစ်ဘက်ခမ်းတို့နောက်ရူဘင်နစ်ဆရိုင်းတို့နောက်တစ်ဖက်ကဒီမန်ချက်စတာယူနိုက်တက်ရဲ့ရီယိုဖာဒီနန်ပါဝင်ဒီကစားမတွေကိုသူကြည့်ပြီးတော့မန်ယူနိုက်တက်ကိုဘယ်လိုလေးသဘောကျခဲ့တယ်ပေါ့လေငငယ်တုန်းကသဘောကျခဲ့ပြီးတော့သူပြီးခဲ့တဲ့ဂျွန်လေးကမန်ချက်စတာယူနိုက်တက်အသင်းကိုပြောင်းဖို့ရက်ဆိုပြီးကောင်းကင်ခရီးပိသားဖြစ်တဲ့အဲရစ်တန်ဟာကသူရှိဖုန်းဆက်တယ်သူကိုယ်တိုင်ဘိုင်မြူနစ်နဲ့ကြာမှာမသေးကြမသေးရတဲ့အနာဂတ်ကြောင့်မန်ယူနိုက်တက်ကိုရွေးချယ်ထားပြီးဖြစ်ပြီးတော့အချိန်အကြာကြီးအပြောင်းအရွှေ့ဖြစ်ဖို့စောင့်ခဲ့ရတယ်ပေါ့လေ။သူကဘယ်လောက်ထိပြောလဲဆိုဟောလီဒေးတစ်လျှောက်လုံးဟောလီဒေးတစ်ခုလုံးမှာတော့သူစောင့်နေရတာပေါ့လေ။တော်တော်လေးတီးခံပြီးစောင့်ရင်နောက်ဆုံးမှဒီအပြောင်းအရွှေ့ဖြစ်လာတယ်။ပွဲထွက်ခွင့်ပြန်ပွဲကစားခွင့်ရဖို့မစောင့်နိုင်တော့ဘူးလို့ပြောထားတယ်။ဆိုတော့အခုအရစ်တာနဲ့မန်ယူနိုက်တက်အသင်းကအခုလက်ရှိမှာဘလို့လဲ။အခုလက်ရှိဒီဖူဟန်နဲ့ပေါ်မှာပသူတွေတုံးတယ်ကျွန်တော်ထင်တာတော့ကိုယ်တော်မအနာနာပြပေပဲချမ်းမာတော့မာတီနက်စ်ကိုလီဆန်ဒိုမာတီနက်စ်ကိုမတုံးလာဘူးဆိုတော့မာဇာရော်ဝီဖြစ်မယ်ပတ်တော့နီးပြရဲ့ကွန်ဖာလောက်တာဆိုမာဇာရော်ဝီရဲ့လီဆန်ဒိုမာတီနက်စ်နဲ့ဒီလစ်ဖြစ်ဖို့များတယ်မကွာယာကဖစ်မဖြစ်ဘူးဆိုရင်မကွာယာဖစ်ဖြစ်တယ်ဆိုတော့မကွာယာဖြစ်မယ်ပြီးတော့မှညာဘက်ချမ်းမာဒါလိုဖြစ်မယ်ကိုင်းလျာတော့ကက်ဆမီရိုနဲ့ကူဘီမင်းနူပတ်တော့ဟိုတနေ့ကလည်းကွန်မြူနီတိုင်းမှာကန်ထားတယ်မောက်ကို10ရိုးမှာထားမယ်ဆိုရင်ဘူနိုကို force မှာနိုင်ထားအောင်မလားကျွန်တော်တို့မသိဘူးကာနာချိုကညာဖြစ်ပြီးတော့ရက်ရှ်ဝတ်ကိုဘယ်နဲ့ဘူနိုကို10ရူးထားမှာဒါမှမဟုတ်ရှိရင်ရက်ရှ်ဝတ်ကိုအထောင်ထားရက်ရှ်ဝတ်ထားပြီးတော့မောက်ကိုအောက်ပြီးတော့ဘူနိုကို10မှာပြန်ထားကာနာချိုနဲ့အာမတ်သွားမှာကျွန်တော်ထင်တော့ဂျိုရှွာဇက်ဆီကိုသူဘာကြောင့်မခေါ်မတုံးလဲမသိဘူးလေဘာကြောင့်လဲမသိဘူးသူခေါ်ထားပြီးတော့မကြိုက်တာလားမသိဘူးဟိုစောသေးလို့လားဘာလားတော့မသိဘူးခြေစံပေါ်တွေမှာလည်းသူအရင်မတွေ့ရဘလို့မြင်ကြလဲမန်ယူနိုက်တက်ဆိုတော့ဒီအခုလွှဲရှိမှာမာဇာရော်ဝီပါမယ်ဒီလင်းနဲ့မကွာရဘသူပွဲထွက်မယ်လို့ထင်တယ်။နောက်တစ်ခုကလန်နီယူရိုပြန်ရောက်လာတဲ့အခါမှာလီဆန်ဒိုမာတီနက်စ်ကမိန်းမာယူရိုရဲ့ဒီလိခဲဘသူက first try ဖြစ်မယ်လို့ထင်တယ်။မန်ယူနိုက်တက်ဘေးသင်းဘလို့မြင်ကြလဲ။ကိုမမဝင်ရောက်မှတ်ချက်ပြပါလို့ကြည့်ကြပါလား။